ညမောကောင်းရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။အမေရိကန်နိုင်ငံလက်စပီကာမှာကျင်းပပြုလုပ်တဲ့ Miss Universe 2015မှာမြန်မာနိုင်ငံကိုသာတွားရောက်ရှင်ပြိုင်ခဲ့တဲ့အလမဲ့မေဘရနီတော်ဟာဆိုလို့ရှိရင်မြန်မာနိုင်ငံကိုပြန်လည်ရောက်ရှိလို့လာပါပြီခင်ဗျာ။မေဘရနီတော်ဟာဆိုလို့ရှိရင်ကမ္ဘာအကြီးအကျယ်ဆုံးအလမဲ့ပြိုင်ပွဲနှစ်ခုမှာမြန်မာနိုင်ငံကိုသာပထမဦးဆုံးတွားရောက်ရှင်ပြိုင်ခွင့်ရရှိခဲ့သူလည်းဖြစ်ပါတယ်။ဒီကနေ့မှာဆိုလို့ရှိရင်လည်းသူတီတခေါက်တွားရောက်ရှင်ပြိုင်ခဲ့တဲ့ Miss Universe 2015မှာသူ့အနေနဲ့ဘယ်လိုမျိုးအတွေ့အကြုံကောင်းတွေရရှိခဲ့တယ်ပြီးတော့ရှေ့ဆက်ပြီးလှုပ်ဆောင်သွားမယ့်အမှုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပရိသတ်တွေသိရှိစေဖို့အတွက်တင်ဆက်ပေးတော့မှာဖြစ်ပါတယ်ဆက်လက်ပြီးတော့ရှုစားကြည့်ပါအောင်ခင်ဗျာဆူရရှိဖို့ဆိုတာတကယ်ကိုခက်ခဲပါတယ်ဟိုဒီအမားတို့ကကိုယ်တိုင်သွားပြိုင်နေလို့ဆိုပို့ပြီးတော့သိရတယ်ပေါ့နော်ဟိုဒီပွဲတွေမှာတကယ်ကိုနိုင်ငံကြီးတွေတောင်မှဆူရရှိဖို့ဆိုတာအင်မတန်ခက်ခဲပါတယ်ဟိုဆက်စချင်းပြိုင်တော့ဆိုအမားတို့မြန်မာဆိုတော့သူတို့ပြောင်အောင်တိတ်မခေါ်နိုင်သေးတဲ့အခြေအနေပေါ့နော်အခုဆိုရင်တစ်နှစ်တည်းတစ်နှစ်နဲ့တော့ပို့ပြီးတော့သိလာတယ်အထူးခြားဆုံးကတော့ဒီနှစ်ကတော့အများဆုံးပေါ့နော်လူပို့သိပါတယ်ပေါ့သူဒီဟိုအကျိုးပွဲလေးမှာခုနလိုချိတ်ချော်လက်ချော်ဖြစ်သွားတယ်ဖြစ်သွားတော့မှအကောင်းဆုံးပြန်ပြီးတော့လုံနိုင်ခဲ့တယ်ပေါ့လုံနိုင်ခဲ့တဲ့အချိန်မှာအဲ့ဒီလိုဖြစ်ပြီးတော့အင်းညမှာပဲပြိတက်တွေကအရန်ကိုသတိထားမိပါတယ်သတိထားမိပြီးတော့မြန်မာဆိုတာကိုမှတ်မိသွားကြပြီးတော့နောက်နေ့တွေမှာဆိုတမင်တကာမြန်မာဆိုတာကိုလာကြည့်ရတဲ့လူတွေလည်းရှိလာတယ်မြန်မာဟိုဒီပြိုင်ပွဲဝင်တွေအများကြီးလာခဲ့လို့ရှိရင်လည်းမြန်မာနဲ့တွဲပြီးတပ်ပုံရိုက်တာတွေပါတယ်ရှိလာတယ်ဆိုတော့ဟိုလူပို့ပြီးသိလာတယ်ပေါ့နော်ဟိုဆိုတော့အမားတို့ဒီသုံးနှစ်တာကာလအတွင်းမှာဟိုတိမတ်ပြုခံရပါတယ်ပြိတက်တွေလည်းအရင်နှစ်ကထက်ဒီပြည်ရင်းပြိတက်တွေအပြင်တခြားနိုင်ငံပြိတက်တွေကပါအားပေးလာကြတာကိုတွေ့ရပါတယ်ရှင်ဟုတ်ဒီဇိုင်းနေရတော့ဗောနော်ညီမအမြဲတမ်းတော့သတိနဲ့တော့ထားရတာဗောနော်ဘာလို့လဲဆိုတော့ဒီဝတ်စုံတွေဟိုဒီကနေပြီးတော့ညီမဟိုပါဗောလောင်းဒရက်စ်ဗောလောင်းဒရက်ကိုတာဝန်ယူပေးတာတော့ကိုမင်းသက်ဆန်သူဒီဇိုင်နာအနေနဲ့ကလည်းအများကြီးဗောနော်သူစိတ်ပိုင်းဆိုင်ရာရောဗောနော်သူအများကြီးကိုသူအားစိုက်ပြီးတော့မှသူဒီအင်းကြီးကိုဖျောက်လို့လုပ်ခဲ့ပေးတာပါအဲ့တော့ညီမဒီအင်းကြီးကိုဝတ်ဆရာတဲ့အချိန်မှာနည်းနည်းရောအခက်ခဲလေးတော့အများကြီးရှိတယ်ရှင်အဓိကတော့နောက်ကဟိုဗောကျဲသီးတွေကျဲသီးတွေအများများတယ်အခြေက9မိနစ်တွင်းမှာကြဲသီးတွေကိုတော်တော်ဘောကျိုးစားပြီးတော့တက်ခဲ့ရတယ်ပေါ့နော်ဟိုတက်ပြီးတော့စင်ပေါ်လဲရောက်တော့ဒီလိုမျိုးပေါ့နော်ဟိုမထင်မှတ်ပဲနဲ့ကြီးတော့အဲ့လိုမျိုးချော်လဲသွားတယ်ပေါ့အဲ့ပိုင်းလေးတွေပေါ့နော်အဲ့တော့တော့ကိုယ်တော်အခက်ခဲဆုံးလို့လည်းထင်တယ်ပေါ့နော် challenge တစ်ခုလို့လည်းထင်ခဲ့ပါတယ်ဟုတ်ညီမပေါ့နော်ဟိုအဲ့ဒါကတော့ညီမဒီပေါ့ပြန်ပြီးတော့အကောင်းဆုံးပြန်ထားနိုင်လို့ပြိဿတ်တွေကသိမှတ်ပြုခဲ့တာလို့ထင်ပါတယ်ဘာလို့လဲဆိုညီမတကယ်လို့ဒါဒီတိုင်းထွက်သွားရဲဆိုရင်တော့ပြိဿတ်အ ਨੇ စုရှိရပဲလက်ခုပ်ကိုရခဲ့မယ်ပေါ့နော်ဒါပေမဲ့ဒီညီမချော်လဲသွားတဲ့အချိန်မှာတော့အဲ့တော့ကပေါ့နော်အရင်တော့အတွေ့အကြုံတွေကိုလဲပေါ့ညီမသတိရသွားပြီးတော့ပေါ့နော်အဲ့ပေါ့ self learning လုပ်ပြီးတော့ပြန်ပြီးထားလိုက်တယ်ထားပြီးတော့ဟိုပေါ့နော်အကောင်းဆုံးကြိုးစားလိုက်တဲ့အချိန်မှာပြိသက်တွေရဲ့ရင်ထဲကနေပြီးတော့တကယ်ကိုပေါ့အများကြီးရဲ့လက်ခုပ်တန်တွေကိုရခဲ့တယ်ပေါ့နော်အဲ့တော့ပေါ့ညီမရမ်းလဲဝမ်းသာမိတယ်ပေါ့နော်ပျော်လဲပျော်မိတယ်အရင်တော့အတွေ့အကြုံကကိုယ့်တွေကန်ဆိုးမှုလို့ထင်ခဲ့ပေမဲ့အခုအဲ့အတွေ့အကြုံကကိုယ့်တို့ကံကောင်းမှုတွေဖြစ်ခဲ့တာပါဟုတ်ကဲ့ဟုတ်ရှေ့ရှောက်ရတော့ပေါ့နော်ဟိုညီမဒီလိုပဲကိုယ်ဝါသနာပါတဲ့အလုပ်တွေတော့အများကြီးလုပ်သွားအောင်ပါအမှုပညာအလုပ်ပဲဖြစ်ဖြစ်ပေါ့နော်နောက်ပြီးတော့လဲ miss တယောက်နေနေပေါ့ကိုနောင်တက်လာမဲ့ညီမနိုင်ငံကိုသာပြု miss တွေကိုကိုယ့်ရဲ့အတွေ့အကြုံတွေကိုပေါ့နော်တကယ်ကို share လုပ်ပြီးတော့ပေါ့နော်ညီမအကြံဉာဏ်တွေအကောင်းဆုံးပေးသွားခြင်းပါအဲ့ဘာဖြစ်ဖြစ်တနေ့အချိန်ညီမကျမတို့မြန်မာနိုင်ငံကအလှမယ်လေးတယောက်ဟာ universe ကတရဖူကိုစောင်းနိုင်လိမ့်မယ်လို့ညီမမျှော်လင့်နေပါတယ်အဲညီမပေါ့နော်တကယ်စေမော်မှာပေါ့ဒီလိုချေချော်လဲချော်ဖြစ်သွားခဲ့ပေမဲ့ညီမကိုဆက်ပြီးတော့ချစ်တဲ့ပြိသက်တွေကိုလည်းအယောင်ကျေးဇူးတင်ပါတယ်လို့နောက်တစ်ချိန်ချင်းနောက်ထပ်ပေါ့နော်ညီမလျှောက်လှမ်းတဲ့လမ်းမှာလည်းဒီလိုချေချော်လဲချော်မပြောင်းအောင်အကောင်းဆုံးကြိုးစားသွားမှာမယ်လို့ပြောချင်ပါတယ်
ောက်ထပ်ကြည့်ရှုရမယ့်အကြောင်းအရာတော့ MRTV 4 free တွေရုပ်သံလိုက်မှာပြသပေးနေတဲ့လူမှုဘဝပညာပေးရုပ်သံဇာတ်လမ်းတွဲဖြစ်တဲ့ကံကံဤအချို့ရုပ်သံဇာတ်လမ်းတွဲရဲ့ကရနန်းပြေနှင်းစီလို့အမည်ပေးထားတဲ့ဒါဇာတ်လမ်းတွဲကိုရိုက်ကူးနေမှုပုံရိပ်တွေဖြစ်ပါတယ်ဒီပုံရိပ်တွေမှာလည်းပဲပရိသတ်တွေအတွက်ဒါဘဝအမောရဲမှာဘယ်လိုမျိုးကြုံတွေ့ရနိုင်လဲဆိုတဲ့ကံရဲ့အကြောင်းအရာတွေကိုတင်ဆက်ပေးဖို့ပါဝင်ထားတဲ့အနည်းပညာရှင်တွေရဲ့အချို့ဘက်မှုရိုက်ကူးပုံရိပ်တွေလည်းအခုလိုတွေ့ရအောင်ပါပါနမညာရှိပရိသတ်များခင်ဗျာနမညာမိုးကောင်းငယ်စီစဉ်ရှူတင်မေကင်ကဏ္ဍကိုခုပဲတင်ဆက်ပေးပါရောင်းမယ်အခုကျွန်တော်ရောက်နေရဆိုလို့ရှိရင်တော့ဒါမေတ္တာညွန်ရက်ွက်မှာရှိရဲအနန္တကိုကြီးလမ်းမှာရှိရဲရှူတင်အင်ကိုရောက်ရှိနေရပဲဖြစ်ပါရခင်ဗျာဒီနေ့မှာရိုက်ကူးနေတာတော့ဒါကျွန်တော်တို့အမြဲတမ်းစောင့်ကြည့်နေရတဲ့ကံကံအချိုရုပ်တန်ဇလန်းဒါအပိုင်း73ပေါ့ရနန်းပြေနေစီလို့နာမည်ပေးထားပါတယ်ဒီဇလန်းကိုရိုက်ကူးနေတာကိုပရိသတ်တွေမြင်တွေ့ရမှာပဲဖြစ်ပါရခင်ဗျာဒီတော့ပရိသတ်တွေနေဒီနေ့မှာဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့ဒါဇက်ကွင်းဇလန်းဇက်ွက်တွေမြင်တွေ့ရမှာလဲနောက်ပြီးတော့ဘယ်သူတွေနဲ့ဒါရိုက်ကူးနေတယ်လဲဆိုတော့ပရိသတ်တွေတော့တင်ဆက်ပေးကြပါလေလိုက်ပါခမ်းလာကြည့်ရှုပေးကြပါအောင်ခင်ဗျာဒီနေ့ပေါ့နော်ဒီကံကံကြီးအကျိုးဆိုတဲ့အပိုင်း73ပါပေါ့နော်မြတ်သူကမနှင်းစီဆိုတဲ့နေရာနေပြီးပါဝင်တရုပ်ဆောင်ထားပါတယ်ကရိုက်တာကဘယ်လိုလဲဆိုတော့ကလေးနှစ်ယောက်အမေမုံဆိုးမပေါ့နော်အဲဒါကပထမဇက်ဇက်ရဲ့အစမှာတော့ကိုကမုံဆိုးမပုံစံမျိုးနဲ့ပေါ့နော်နောက်ကျတော့ဒီပတ်စံတစ်ခုလေးကိုကြည့်ပြီးတော့မှဟိုပုံစံချိန်သွားရဲဆိုတော့ပုံစံမျိုးလေးပါပဲရိုက်နေကံကံကြီးအချိုးပေါ့နော်အပိုင်း73ပိုင်းမြောက်ဇက်ကားနမေဟာရနန်းပြင်းနင်းစီဇလန်းလေးကတော့ဟိုမင်းသမီးဇလန်းလေးဟိုကျွန်တော်ကာရိုက်တာဒီမင်းကလေးရှုပ်တယ်ပေါ့နော်ပြီးတော့နောက်တော့အဲ့ဒီမင်းကလေးရှုပ်တဲ့ဒီမကောင်းတဲ့အချင်းကနောက်တော့ပြန်ခံရတာပေါ့အဲ့လိုကာရိုက်တာမျိုးလေးတွေဆောင်တာပါတယ်ဟုတ်အမလူမျိုးလည်းဖြစ်တဲ့ခါကျတော့ကံကံအကျိုးလည်းယုံတယ်ပြီးတော့ကျတော့ဒါပညာပေးအနေနဲ့ပေါ့နော်ရိုက်ရဆိုတော့ဟိုဘာပဲပြောကျင့်တတ်ပါတယ်ရှေ့မှာဆိုလို့ရှင်လည်းဟိုမြတ်တော်ကကံကံအကျိုးနဲ့ပတ်သက်ပြီးတော့ရိုက်ခဲ့တာပေါ့နော်ရိုက်ခဲ့တဲ့ခါကျတော့အဲ့ဒီမှာပြိသက်စီကဘာတွေပြန်ကြရလဲဆိုတော့အော်ဒီလိုလုံးလို့ရှင်ပေါ့နော်ဒီလိုဖြစ်မှာပေါ့ तू ကမကောင်းတာလုပ်တာဟိုဆိုတော့တချို့အကြောင်းအရာတွေကပြိသက်တွေကမသိတာမဟုတ်သိတယ်ဒါပေမဲ့တတိမထားမိဘူးတတိမထားမိဘူးဒီလိုကိုတွေကပေါ့နော်ဇလန်းပုံစံမျိုးလေးနဲ့ပြန်ပြီးတော့ပြတာတဲ့ခါကျတော့ဟိုတတိထားမိတယ်ပြီးတော့ကျအဲ့ဒါလေးကြည့်ပြီးအော်ဆိုပြီးတော့တချို့ဆိုတန်ဝေခါရရယ်တချို့ဆိုရင်ရှောင်ကျင်သွားရယ်ပေါ့နော်ဒါကတော့ပြိသက်ကိုကိုပေးနိုင်တဲ့ message ကိုရောက်ပြီးတော့သူတို့ဘက်ကနေပြီးတော့ပြန်လာရဲဟိုဘယ်လိုပြောမလဲ feedback လေးတွေကကိုနားထောင်ရတာအဆင်ပြေရယ်ပေါ့နော်အဲ့တော့ဒီကံကံအကျိုးမှရရတဲ့အတွက်အရန်လဲပြောပါရယ်ခုံလဲယူပါရယ်ကိုကံကံကြီးရရတဲ့အတွက်ဟိုကျွန်တော်တို့ဒါလေးကိုရိုက်ကူးပေးရတဲ့ပရိသတ်အတွက် message တခုရရမှာဖြစ်ဖြစ်တခုခုလေးသိရမှာဖြစ်ဖြစ်ဟိုကျွန်တော်တို့ချိန်နေပါတယ်ပြီးတော့ကျွန်တော်ရရတဲ့အတွက်လည်းကျွန်တော်ဟိုဝမ်းသာပါတယ်ကိုကအေးမဘူးဘူးကမောင်လေးတည်ရောစစ်မတည်ရောမင်းကစစ်မတည်ရောမင်းကလေးကလေးရှိတာစစ်မအောင်တည်